တက်ဆိုတော့ကိုပေးတဲ့လောက်ပဲတည်မှာကျွန်တော်ပြေးတက်ကိုထင်သေးလို့ပြောတာပြေးတက်ဆိုတာကိုကပြမှာသူတို့တည်သူတို့ရဲ့အတိအမြောက်ကိုဖွင့်ပေးမှာရနောက်တစ်ခုကနောက်ထပ်တနည်းအားဖြင့်ပြောရရင်တော့ပြေးတက်ဆိုတာအရင်တော့ပြေးတက်နဲ့အခုပြေးတက်နဲ့မတူတော့ဘူးအခုပြေးတက်ရဲ့စဉ်းစားနဲ့ချင်းထိုးတာတို့အဲ့ဟာတွေရဲ့သူတို့တွေးတဲ့အတွေး level တွေကအရင်အထက်တော့မြင့်လာ IQ level မြင့်လာပြောတော့ဒါပြေးတက်စော်ကလည်းမဟုတ်ဘူးထင်သေးရလည်းမဟုတ်ဘူးအရင်တော့ကဘာမှမသိဘူးဆိုတဲ့လူကအခုအများကြီးသိလာတယ်အနည်းဆုံးတော့ဟိုထိုင်းကားတို့တူကားတို့အိန္ဒိယကားတို့ဇလန်းတွဲတွေနဲ့ဇလန်းဇက်ကားတွေမှာဇလန်းတွဲတွေမှာဘယ်လိုတွေတွားနေကြလဲဆိုတဲ့အပေါ်မှာပဲကျွန်တော်အဲ့ပုံမှာဘုံမှာကားကိုကျွန်တော်အမြဲတမ်းအဲ့လိုဖြစ်နေတယ်တိုးပေမဲ့ကျွန်တော်လုပ်ရတဲ့အချို့ပိုင်းတွေနဲ့ကျွန်တော်တို့တချို့ကားနဲ့အပိုင်းတွေနဲ့ကျွန်တော်လုပ်ချင်တဲ့ဟာတွေကဟိုကားသာမဖြစ်ဘူးပွဲလွှဲနေရှိတယ်ဆိုတော့ဟိုကျွန်တော်အမြင်တော့အခုချိန်နေဒီဟာတော်တော်များမကြောက်လဲသေးဘူးပေါ့နော်ကျွန်တော်ပြောတာ we have to change we need to change ပေါ့နော်ကျွန်တော်ပြောင်းလဲဖို့လိုအပ်တယ် trans တွေအစားပေါ့နော်ကျွန်တော်ကိုယ်နဲ့ပြောခံရပါတယ်မင်းတို့ပမာကားတွေကကြည့်ရနှကားဆိုတော့နှကားဆိုတော့တိပြီပါကျွန်တော်တိပါလေကျွန်တော်တိပါလေအဲ့လိုဘာလို့မှလဲကျွန်တော်ဘာမှမလုပ်နိုင်ဘူးကျွန်တော်ဘာမှမလုပ်ဘူးကျွန်တော်တောက်ထဲလဲဘာလို့လို့မရကျွန်တော်ကိုလည်းအဲကျွန်တော်မှလည်းလုတ်ခွင့်အခွင့်အရေးဆိုတာကျွန်တော်မှ formula ကိုမရှိဘူးနောက်တစ်ခုကကျွန်တော်တို့ရုပ်ရှင်နဲ့ဗီဒီယိုကျွန်တော်လောကမြန်မာပြည်မှာကျွန်တော်တို့တော်တော်ကြီးကိုအောက်ဆုံးအခြေအနေကိုရောက်တယ်လို့ကျွန်တော်ခံလာရတယ်နော်ကျွန်တော်အဲ့ဒါကိုလည်းပြန်မြင့်တက်လာပြီလေအဲကျွန်တော်ကိုယ်လည်းမကောင်းဘူးလို့ပြောတာလည်းရှိပါတယ်နောက်တစ်ခုကတကယ်မကောင်းလို့မကောင်းဘူးပြောခံရတယ်ကိုယ်ကိုယ်လည်းပြောခံရပါတယ်ကျွန်တော်ကလည်းပဲပြောပါတယ်သူကကျွန်တော်အဲ့ဒါတွေအလုံးကကျွန်တော်ကောင်းစေချင်တဲ့စိတ်ကရှိပါတယ်ဆန္ဒပါမှမရှိပါဘူးကျွန်တော်ဘာမှမလုပ်ဖြစ်ကျွန်တော်ငုတ်ထုတ်တယ်ကျွန်တော်ဟိုစာလေးနဲ့ပါရေးတယ်ရုပ်ရှင်တွေတော့စရက်ကြည့်နေပါတယ်အမကတော့ကျွန်တော်ကြည့်ပြီကျွန်တော်ပါရကောင်းအောင်ကြည့်ပြီအားမရလည်းပါပေါ့လေအားပေါ့နော်ဒီပိုင်းပေါ့ဟောကျွန်တော်တော့မလုပ်ဖြစ်ဘူးကျွန်တော်ကိုလည်းတိတ်မဟာတာအာငါလာငါရဲ့ကားရဲ့ကြောက်ပဲကျွန်တော်တို့အစီအမပြေကျွန်တော်မရချင်ကျွန်တော်စိတ်ထဲမှာလေခံစားရတာဟုတ်ပြီပြိတက်အတွက်ဘယ်လိုပြောလဲနည်းမကောင်းထင်တယ်ပေါ့သူတို့မသိဘူးကျွန်တော်နည်းနည်းလေးကျွန်တော်တို့ခံစားရတာမပေးတဲ့ဦးတယ်ပေးတတ်ကိုလေကျွန်တော်အိုက်တဲ့မကတော့လုံနိုင်တယ်လို့ကျွန်တော်ယူဆပါတယ်။အဲလိုမျိုးတော့ပြောပုတ်ပေးခြင်းတဲ့ပုံစံပေါ့ပေးတတ်ကိုရသင့်တဲ့အရာသာနည်းနည်းကျွန်တော်ကိုလာငားတဲ့ပုံစံနဲ့ character ဇက်ကောင်စီရိုင်းနဲ့အနေထားနဲ့လွဲနေပေါ့။အနည်းဆုံးတော့ဗျာဟိုဒီအရှိတော့အဆောက်တော့ကျွန်တော်ဖောက်နိုင်နေခြင်းနဲ့ကျွန်တော်မြန်မာပြည်ရဲ့တကယ်ဆိုခိုးတော့ရုပ်ရှင်ဇက်ကားကြီးကျွန်တော်အခုလာခဲ့ခြင်းမှာအဲလိုမျိုးခိုးတော့တယောက်ဆောင်ကြီးတွေကိုတွေ့ရတယ်ဒါတက်ကြီးကိုတွေ့ရတယ်လည်းပါပေါ့နော်။သူတို့ TikTok အရန်တော်လောင်းကြီးတချို့ဇက်ကားကြီးဆိုရင်ဘယ်လိုပြောမလဲဗျာအခုပြန်ကြည့်ရကျွန်တော်အရင်တန်းကတော်တော်မိုက်တယ်တော်ထိတယ်အခုကအရန်ကြီးကိုပေါ်ပေါ်ကြီးတွေဖြစ်သွားတဲ့အခါအဲ့ဒါလေးကိုတော့ကျွန်တော်ပြောင်းလဲနေကြတယ်ပေါ့နော်ဟိုကျွန်တော်လည်းတက်နေတဲ့အပိုင်းကတော့ကျွန်တော်ကုညီလောင်းတော့ကျွန်တော်ကိုကုညီကြောင်းလာတယ်ကျွန်တော်ခိုင်းလာတယ်အတက်ကလူကြီးရခိုင်းလာတယ်ပြန်ဒါလေးတို့ဒီလိုလုပ်ပေးပါဦးကျွန်တော်ရဲ့ reason level လည်းဖြစ်တယ်တကယ်လည်းပြောင်းလဲဖို့အနေစားဖြစ်တယ်ကျွန်တော်လုပ်ပေးပါအဲ့ဒါကျွန်တော်ဘက်ကကျွန်တော်ပေးနိုင်တဲ့အရာပေါ့ဟိုပေးတဲ့ကိုလည်းကျွန်တော်အားလဲအားလာတယ်ကျွန်တော်ဟိုတက်ပြီးအစ်တိလည်းတော့ပေးကြပါတယ်။ဒါပေမဲ့ကျွန်တော်အခွင့်အရေးကျွန်တော်မရသေးရလည်းပါတယ်။ကျွန်တော်ကြားလာတဲ့ခါကျရင်လည်းကျွန်တော်ပေးမှာပါတော့ပြီးကျွန်တော်ဒီဗီဒီယိုရုပ်ရှင်ဗီဒီယိုလောကကိုပြည့်တတ်ဒီစိတ်တိုင်းကြဖြစ်လာဖို့အတွက်ကိုကျွန်တော်လည်းတက်အားတော့ကျွန်တော်စူးစမ်းနေပါတယ်။ကျွန်တော်အဲ့ဒါလေးလည်းပေးတတ်ဦးဒီပေးကြပါတယ်ဟုတ်။